ကျွန်လက်ရှိလုပ်နေတာကတော့အဲဒါဟောပေါ့အဲစစ်တပ်ရမှာအင်မတန်အသုံးဝင်နေကျွန်တော်တဲမြေပုံပေါ့နော်တဲမြေပုံကျွန်တော်တို့ခင်းချင်းပြသနေတာဖြစ်ပါတယ်တဲမြေပုံခင်းချင်းပြသနေတယ်ကျွန်တော်တို့မြေပုံကဘယ်နေရာကိုခင်းတယ်ဘယ်လိုဆိုတဲ့ဟာတော့ကျွန်တော်ထည့်ပြီးတော့မပြောတော့ဘူးအဲဒါကကျွန်တော်ဂရေကွက်5ကွက်ပေါ့နော်ဂရေကွက်5ကွက်5ကွက်ပတ်လဲပေါ့5ကွက်ပတ်လဲဘောင်း25ကွက်ပါတယ်ကျွန်တော်တို့မြေပုံတစ်ပုံကိုကျွန်တော်တို့လက်ရှိတော့တရုတ်ပြခင်းချင်းပြသနေတာဖြစ်တယ်အဲ့ဒီဟာကတော့စစ်တပ်ရမှာအသုံးဝင်တယ်စစ်တပ်ရမှာဘလို့အသုံးဝင်လဲဆိုတော့ तू ကကျွန်တော်မြေပုံပေါ်မှာပါတဲ့တောင်တန်းနေချောင်းနေလူသွားလမ်းနေဒါတွေကိုကျွန်တော်တို့ကချောင်းချောက်ဆိုလဲချောင်းချောက်ပေါ့နော်ပြီးရင်ຫນွေမိုးဆောင်ရေစီးနေတဲ့ချောင်းຫນွေမိုးဆောင်ကူးလို့မရတဲ့ချောင်းຫນွေမိုးဆောင်ကူးလို့ရတဲ့ချောင်းဒီလိုမျိုးတွေအစဒီထဲမှာအပါဝင်ပြီးတော့မှကျွန်တော်တို့ခင်းချင်းပြသနေတာဖြစ်တယ်ဒီဟာခင်းပြီးွားလို့ရှိရင်ကျွန်တော်တို့ကအဲဒီတောင်ရန်သူကဘယ်မှာရှိတယ်အဲကျွန်တော်တို့တော်လိုင်းအင်အားစုကဘယ်မှာရှိတယ်ကျွန်တော်တို့ဘယ်လန်းနေဘလို့ခြိတဲ့တိုက်ခိုက်မယ်ဆိုလို့ရှိရင်ဘလို့အသုံးဝင်နေဆိုတဲ့ဟာကိုကျွန်တော်တို့ကဒီဟာခင်းပြီးွားလို့ရှိရင်လက်အောက်ခံတပ်ဖွဲ့တွေကိုတော်လိုင်းခေါင်းဆောင်တွေကလက်အောက်ခံတပ်ဖွဲ့တွေကိုလက်အောက်ခံရဲဘော်တွေကိုအားလုံးရှင်းပြလို့ရတယ်ဘေးနားမှာပက်ပက်လက်ဝိုင်းထိုင်ခိုင်းထားပြီးတော့မှငါတို့ကဒီလန်းနေခြိတဲ့မယ်ဒီနေရာမှာရွာရှိတယ်ဒီနေရာမှာတော့ငါတို့ချောင်းကူးလို့ရတယ်ဒီနေရာမှာတော့ငါတို့ညအိအခြေပြုလို့ရတယ်ဒီနေရာမှာတော့လက်နေကြီးထားလို့ရတယ်ဒီနေရာမှာတော့ငါတို့ drone တပ်ဖွဲ့ထားလို့ရတယ်ဒီနေရာမှာတော့အကဲကြီးထားလို့ရတယ်ဒီနေရာမှာဆေးဖွဲ့ထားလို့ရတယ်နော်ဒီနေရာမှာထောက်ပံ့ပို့ဆောင်ရေးလူနာတဲတဲ့အဖွဲ့ရဘယ်နေရာမှာထားလို့ရတယ်လူနာတဲတဲ့ကားတွေရဘယ်နားမှာထိုးပြီးတော့မှဘယ်လိုစောင့်လို့ရတယ်အကုန်လုံးပေါ့နော်ကျွန်တော်စီမံချက်ထဲမှာပါတဲ့တင်းကြီးလုံးအုပ်ဆက်ပေါ့နော်တင်းကြီးလုံးအုပ်ဆက်ဆိုတာကကျွန်တော်တည်င်းပေါ့နော်ဘာမှမလုပ်တင်းဆိုတော့တည်င်းပေါ့ရီဆိုတာရီမှန်းကျက်ပေါ့လုံးဆိုတာလုံးနီးအုပ်ဆိုတာအုပ်ချုပ်ထောက်ပံ့မှုဆက်ဆိုတာဆက်သွယ်ရေးပေါ့နော်ဆက်သွယ်ကျွန်တော်အိုင်ကုန်ထိုင်ဆက်တွေဘယ်နေရာမှာထားမလဲဘယ်လိုလုပ်မလဲဆိုတာတွေကအစအားလုံးအကျုံးဝင်သွားအောင်လို့ဒီမြေပုံကြီးကိုကြည့်ပြီးတော့မှရဲဘော်တွေအကုန်လုံးရှင်းပြလို့ရတယ်ပေါ့ငါတို့တပ်ဖွဲ့ကဒီနားမှာဒီကဒီတောင်ကုန်းဆိုလို့ရှိရင်ကျွန်တော်တို့အဲဒါဆိုလို့ရှိရင်ကျွန်တော်တို့ခင်းနေတာဒီစားကားစားရဲ့တောင်ကုန်းတကုန်းဖြစ်တယ်အဲကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေအခြေပြုနေတဲ့ဂုံးကဒီဘက်ကဂုံးတကုံးဖြစ်တယ်ပေါ့နော်အဲအဲ့ဒီဂုံးကနေပြီးတော့မှဒီဆာကဆာတောင်ကုန်းကိုတိုက်မယ်ဆိုတဲ့အချိန်မှာဘယ်လိုတိုက်မလဲဘယ်လမ်းကနေချင်းကပ်မလဲဘယ်တက်စုကဘယ်လိုသွားမလဲဘယ်တက်ခွဲကဘယ်လိုလုပ်မလဲဘယ်စစ်ကြောင်းကဘယ်လိုလုပ်မလဲဆိုတဲ့ဟာကိုပေါ်လွင်ထင်ရှားအောင်အဓိကအတိုးဆုံးအရှင်းဆုံးပြောရရင်တော့လူဘိန်းနားလဲအောင်ရှင်းပြနိုင်တော့မြေပုံငယ်လေးတစ်ခုကိုကျွန်တော်တို့ခင်းချင်းပြသနေတာဖြစ်ပါတယ်အဲကျွန်တော်တို့ပြီးလို့ရှိရင်ဒီမြေပုံရဲ့အသုံးဝင်ပုံဒီမြေပုံဘလို့စတင်ခင်းကျင်းလဲဒီမြေပုံကဘလောက်ဒီအသုံးဝင်လဲဒီမြေပုံနဲ့စစ်တိုင်းရင်ဘလို့ဒီအောင်မြင်မှုတွေရလဲဆိုတော့ကျွန်တော်တို့နောက်ထပ်ပြီးတော့ကျွန်တော်လက်တွေ့ရှင်းပြပေးတော့မှာဖြစ်ပါတယ်ဗျဟုတ်အားလုံးကျေးဇူးတင်ပါတယ်ဒါကျွန်တော်တို့ရဲ့ဒါ PDF ဒါမြေပြင်မှာခေါင်းဆောင်တဦးပေါ့နော်ခေါင်းဆောင်တဦးကိုကျွန်တော်အခုစစ်စင်ရေးဒါတဲမြေပုံနဲ့ပတ်သက်ပြီးတော့တဲမြေပုံခင်းချင်းပြီးတော့တိုက်ခိုက်ရတဲ့အခါဘာတွေအကျိုးကျေးဇူးတွေရတယ်လဲအဲပြီးရင်တဲမြေပုံဘာကြောင့်ခင်းချင်းပြီးတော့တိုက်ခိုက်ရတယ်လဲအဲပြီးတော့တဲမြေပုံခင်းချင်းပြီးတိုက်ခိုက်တဲ့အခါမှာတဲမြေပုံကပါရမဲ့ခုနလိုအင်ကရက်တွေပေါ့နော်ဒါတွေနဲ့ပတ်သက်ပြီးတော့ဒါဒီအညီလေးကိုကျွန်တော်တို့ဒါဘုံမှုရောကျွန်တော်ဘွေးနေဦးရောပေါ့နော်ဒါအလှည့်ကျကျွန်တော်တို့အပိုင်းလိုက်ကဏ္ဍလိုက်လေးခွဲပြီးတော့နားလည်လွယ်အောင်သဘောပေါက်လွယ်အောင်ဒါရှင်းပြတော့မှာပေါ့နော်ရှင်းပြတော့မှာဒါလည်းအစီအစဉ်အသစ်တစ်ခုဖြစ်တဲ့အတွက်ပေါ့နော်တကယ်တခြားဒေါ်လိုင်းတက်ဖွဲ့တွေအနေနဲ့လည်းအသုံးဝင်မဲ့အရာတွေဖြစ်တဲ့အတွက်ဒါကျွန်တော်အခုလိုမျိုးစူးစမ်းခြင်းဖြစ်ပါတယ်ပေါ့နော်ဒီဥစ္စာတွေကိုယ်တိုင်ကိုကြဒါရှိတာလေးနဲ့ဖြစ်အောင်လုပ်ပြီးတော့စူးစမ်းထားခြင်းဖြစ်ပါတယ်ပေါ့နော်အဲ့တော့ညီလေးဒီဥစ္စာကဒါပွင့်လင်းပြောရင်အဲဒီမြေပုံပေါ့နော်တကယ်တချို့ကြလည်းပြောတယ်ကွာသူကဘာလဲဆိုတော့
ဒီလောက် GPS စနစ်တွေပေါ့နော်အဲ slide စနစ်တွေဒီလောက်ကြီးထွန်းကားနေတဲ့ခေတ်မှာဒီလိုမျိုးအသေးမေပုံကြီးတွေကလိုသေးလို့လားဆိုပြီးတော့မေးကြတယ်ရှိရပါတော့လိုသေးလို့လားပြောရင်လိုသေးလို့ပေါ့နော်လိုသေးလို့ဘာလို့လဲဆိုတော့ဒါစစ်တပ်မှာလည်းခုနကလိုစနစ်တွေထွန်းကားနေတာပဲ locust တို့ဘာလို့တုံးကြတာလည်းရှိတယ် GPS တွေတုံးကြရရှိတယ်ဒါပေမဲ့ဘာဖြစ်လို့သူတို့တွေတောင်မှအခုထိဒီအသေးမေပုံတွေခင်ပြီးလုံးနေကြတာလဲဆိုတော့ဒါလိုမျိုးခင်းပြလိုက်တဲ့အခါဒါကိုတို့ဒါ grid line နေနဲ့ဒီလိုမျိုးမြေပုံပေါ့နော်ဒီမြေပုံကိုကြည့်လို့နားမလည်ဘူးဆိုတော့လူတော်မှဒီမြေပုံကြည့်လိုက်တဲ့အခါကျရင်ချက်ချင်းနားလည်လွယ်တယ်အဓိကမင်းအဲ့ဒါပဲအဲ့တော့တကယ်တိုက်ပွဲဝင်မှဖြစ်တဲ့အတွက်မြေပြင်ရဲ့အခြေအနေကိုတကယ်နားလည်သဘောပေါက်ပြီးမှတိုက်ခိုက်တဲ့အခါပို့ပြီးတော့အောင်မြင်မှုရမယ်အဲ့တော့အဲ့လိုဟာမျိုးကိုဒါအခုလိုမျိုးပုံစံငယ်ပြလို့ပြီးတော့ကိုကတိုက်မဲ့တပ်ဖွဲ့ဝင်တွေအကုန်လုံးပြောပြတာပေါ့နော်အဓိကဘာလဲဆိုတော့ကိုတို့ဒီလိုမျိုးဒါတဲမြေပုံလုတ်ပြီးဆိုတဲ့အခါမှာတဲမြေပုံရှင်းပြပြီးဆိုတဲ့အခါမှာသူ့အပိုင်းလည်းခေါင်းဆောင်နေရှိတယ်အဲဆိုတော့အဲဒါလာကိုခင်းထားတယ်ဗောနော်ခင်းထားပြီးရင်အဲဒီဘက်မှာဒီတင်းမေပုံကြည့်မဲ့လူတွေရှိတယ်ဗောနော်အဲ့ထဲအဲ့အဖွဲတွေကဘာလဲဆိုတော့ဒီတိုက်ပွဲမှာပါဝင်ပြီးတော့တိုက်မဲ့လူတွေအဲကိုတို့ဒါတိုက်စစ်စီမံချက်ဆွဲတဲ့အထဲမှာဒီအဖွဲတွေပါဆိုတော့တပ်ဖွဲ့မှုတွေရှိမဲ့တင်းအမှုတွေရှိမဲ့အဲပြီးရင်တပ်စုမှုတွေရှိမဲ့ပြီးရင်အကူပြတပ်စုမှုတွေရှိမဲ့ဆက်သားတွေရှိမဲ့အဲ့လိုမျိုးဗောနော်သူအစင်းတဲ့တာဝန်တွေပေးထားပြီးသားအဲ့အဖွဲတွေအကုန်လုံးကိုသူကတာဝန်ရှိတယ်သူကဘယ်အချိန်မှာမင်းတို့အဖွဲကဘာလုပ်ရမလဲဆိုတဲ့တာဝန်တွေပေးတယ်ဆိုတော့အကူပြတက်စိတ်ကဒါဘဲအချိန်မှာလက်နေကြီးပြစ်ပေးရမလဲအဲပြီးရင်တိုက်ခိုက်ရေးတပ်ဖွဲ့ပေါ့နော်တပ်ခွဲတွေတရင်တွေကဘဲအချိန်မှာဘဲနှစ်နာရီအရောက်ဘဲနေရာထိရောက်အောင်ထုတ်ပေါက်ချီတက်ရမယ်အဲအဲ့လိုမျိုးပုံစံမျိုးတွေသူတာဝန်တွေပေးတာပေးထားကြတော့ဒီတဲမြေပုံနဲ့ခင်းချင်းပြီးပြသတဲ့အခါသူတို့ကအဲဥစ္စာကိုကြည့်ပြီးတဲ့အခါမှာဒီဥစ္စာကိုတော့ရှင်းရှင်းလင်းလင်းနားလေသဘောပေါက်စီရနားလေသဘောပေါက်စီရပေါ့နော်ပြီးတော့ကြတော့ဒါလူပြင်းကအစနားလေတယ်နားပြရလေအခုဆိုဒါကိုတို့ဒီမြေပုံမှာပါတဲ့ grade quad လေးတစ်ခုပဲဒီမှာခင်းလိုက်တာပေါ့နော်ခင်းလိုက်တာကိုတို့တိုင်းမဲ့နေရာလေးတစ်ခုပဲခင်းလိုက်တာဒါပေမဲ့အဲ့မှာကြည့်တာတဲ့ဆိုင်ဒီမှာကြည့်တဲ့ဟာလုံးဝရှင်းရှင်းလင်းလင်းနဲ့တောင်ဆိုဘယ်လောက်မြင့်လဲဒီကုန်းဆိုရင်ဒီကုန်းတက်ဘယ်လောက်မြင့်သလဲအဲဒါမျိုးတွေအစမြင်သွားတယ်ပြီးရင်ကိုတို့ဒီထဲမှာပါတယ်ဒါသေးမြေပုံတစ်ခုခင်းပြီဆိုတဲ့အခါမှာကိုတို့ကမြောက်ပြအမှတ်သားတွေပါမယ်ဒါခုနဒီလိုဟာမျိုးတွေပေါ့နော်မြောက်ပြအမှတ်သားပါမယ်ပြီးရင်ဒါဆိုရင်ဒါအပြာချောင်းဆိုရင်ကိုတို့ကဒီဥစ္စာဒီမှာဒီဟာလေးအကုန်လုံးဒီမှာအညွှန်းပြတာအဲအပြာချောင်းဆိုရင်ဒါကိုတို့ကမြေချောင်းအဲပြီးရင်ဒီမှာအနီချောင်းအနီချောင်းကျွန်တော်အနီကြောင်းအဲအနီကြောင်းဆိုရင်ဒါကဒါမှကားလန်း300ပြင်ဒီမှာအဲဟုတ်တယ်ပြင်ဒီဥစ္စာညာတွေ့လားအဆက်ဆက်လေးနဲ့ကိုပြတာဒါလူသွားလန်းတို့လှဲလန်းတို့အဲအဲ့လိုဟာမျိုးလေးပေါ့နော်အဲအဲ့ဟာတွေပါသလိုပြင်ခုနကဂုံးနေဆိုလေသူက point တွေကိုကြည့် grid line တွေကိုကြည့် grid line တွေကိုကြည့်ပြီးတော့ grid line ဒါစိတ်ရင် point မလောက်စိတ်ရင်ဒါအမှတ်သွားတာပေါ့အဲကြအဲ့အတိုင်းပဲကိုတို့ခင်းထားတယ်ပေါ့နော်ဒီတောင်ဆိုဒါဆိုအမြင့်ဆုံးဒါစစ်တပ်ကနေထားတဲ့ဂုံးပေါ့နော်အဲဒီမှာတခြားဂုံးတွေရှိမယ်ဒီဂုံးတွေရှိမယ်ဒီဂုံးတွေဒီကြောတွေရှိမယ်ပေါ့နော်အဲ့ဟာတွေအကုန်လုံးကလည်း grid quad ထဲမှာပါတဲ့အတိုင်း grid quad အစိတ်အကျဲပေါ်မှုတည်ပြီးတော့ကိုတို့ခင်းကျင်းထားတယ်ပေါ့နော်အဲပြီးရင်ခုနဒီမှာဒါဆိုရင်ဒါအိမ်ပုံစံငယ်လေးတွေလုပ်တယ်ဒါဆိုရင်ဒါကြေးရွာတွေပေါ့နော်လူနေအိမ်တွေအဲပြီးတော့ကြတော့ဒီမှာဆိုရင်ဒါကိုတို့ဒီအဝါရောင်ဆိုရင်ဒါလေကွင်းနေပေါ့နော်အဲဒါဆိုရင်အစိမ်းရောက်ဆိုတော့ပေါ့နော်အဲ့လိုပုံစံမျိုးတွေကိုတို့ခင်းကျင်းထားတဲ့အခါတကယ်ဒါမြေပုံလေးတစ်ခုပေါ့နော် satellite ကနေကြည့်လိုက်တဲ့မြေပုံလေးတစ်ခုပေါ့နော်အဲ့ထဲမှာဆိုကိုတို့ကဒါကရှိတာလေးနဲ့ဖြစ်အောင်လုပ်လို့ဒီလောက်အချိန်နေပဲရတာကွာအဲတကယ်တမ်းတော့ဒါကိုတို့ကအများကြီးပေါ့နော်အသေးစိတ်ရင်စိတ်တလောက်အများကြီးကိုယ့်အဖွဲတွေကိုအသေးစိတ်မြင်အောင်လုပ်ပြလို့ရတာကြီးအများကြီးရှိတယ်တဒါဆိုဘလို့အဲခုနလိုပေါ့နော်အဲပြီးရင်အဲဥစ္စာတွေကိုလည်းကိုတို့ကဒီမှာမြင်းနေတယ်ဒီကျိုးလေးတွေပေါ့နော်အဲဒီကျိုးလေးတွေအဲ့ဒါတွေကလည်းဒါ grid line တိုက်လို့လာတာအဲဒီတကွက်ကဒီတကွက်ပေါ့နော်ဒီတကွက်ကလည်းတကယ်တမ်းပြောရင်ဒီ UDR မှာပါတဲ့တကွက်နဲ့ဒီဟာညီအောင်လို့ပေါ့နော်ဒါမီတာ1000ဆိုတဲ့ပုံစံအချိုးနဲ့ကိုတို့လောက်ကြတယ်ပေါ့နော်အဲ့တော့ဒီတည်းကဟာကိုအကျေချဲ့လိုက်တဲ့ပုံစံပဲအဲအဲ့တော့ဒီမှာရှိတဲ့အဖွဲတွေကိုရှင်းပြပြီဆိုတဲ့အခါမှာအဲ့အဖွဲတွေကသူတို့လောက်ဆောင်မဲ့ဟာတွေအကုန်လုံးကိုဒီမြေပုံမှာကြည့်ပြီးတော့အသေးစိတ်သူတို့ဘယ်အချိန်မှာမပါလို့ရမယ်ဆိုတဲ့ဟာတွေကစနားလေသွားစီတယ်ပေါ့နော်အဓိကတော့တဲမြေပုံရှင်းနေပြီးတော့လုပ်တယ်ဆိုတဲ့ဟာကကိုတို့အခုချိန်ထိလုပ်နေသေးတယ်အလုပ်နေသေးတယ်အဲတကယ်ဒီစစ်တပ်ကစကန်းနေကိုတိုက်သွားပါတယ်ဆိုတော့တကယ်ထူးထူးခြားခြားကိစ္စမျိုးတွေလည်းရှိတယ်ပေါ့နော်အဲ့ဒါဒါတို့ဒီ KNU ဘက်ကနေပြီးတော့ဒါကရင်ဘက်မှာဒါတော့နွားလဘို့ပေါ့နော်နွားလဘို့တိုက်သွားပြီဆိုတဲ့ခါမှာအဲ့လိုပဲနောက်ဆုံးသူကဒီလိုမျိုးတဲမြေပုံအသေးစိတ်ကြီးမဟုတ်ရင်တော့မှအဲခုနလိုဒါရှိတဲ့ပစ္စည်းလေးနေပေါ့နော်ကြောက်ခဲလေးရှိကြောက်ခဲလေးဆူလိုက်တယ်မြေကြီးလေးဖိုးလိုက်တယ်ပုံလိုက်တယ်အဲ့ပုံစံမျိုးနဲ့ရှင်းလင်းပြီးတော့တကယ်တိုက်ခိုက်သိမ့်မဲ့သွားတာမျိုးပေါ့နော်အဲ့မှာစနစ်တကျနဲ့ဒီထက်ကမြေပုံတိုင်းရှင်းလင်းပြီးတော့လုပ်တဲ့အခါမှာကိုလိုအောင်တာဝန်ကိုခေါင်းခေါင်းမုံမုံသိရှိပြီးတော့စနစ်တကျနဲ့တိတိကျကျလုပ်နိုင်တဲ့အခါအဲ့စကန်ကိုအလွယ်တကူပဲခဏလေးနဲ့ရောက်သွားစီမံချက်နဲ့တိုက်သွားတယ်ပေါ့နော်အဲ့ကြောင့်မလို့လေစစ်တပ်ကအခုချိန်ထိတဲမြေပုံကိုတုံးတယ်တဲမြေပုံတုံးတာမှဒါတက်စုအဆင့်တို့တက်ရင်အဆင့်တို့တက်ခွဲအဆင့်တို့ဆိုတာထက်ကြီးရည်လေးပူပေါင်းဆင်းဆင်းရင်းလို့ဟာမျိုးတွေမှာတော့တုံးတယ်။ဒါခုချိန်นี่เนาะခုချိန်นี่တုံးတယ်။အဲအဲအကြောင်းဒီတဲမြေပုံကလည်းအဲကိုတို့အတွက်ကိုတို့တော်လိုင်းတက်ဖွဲ့အတွက်အရင်ရေးကြည့်တဲ့အရာတစ်ခုဖြစ်တယ်။ဒါလောက်ဆိုသဘောပေါက်ပါ။ပါပါ။အဲညီလေးနေနေကောနောက်ထပ်ဒီတဲမြေပုံနဲ့ပတ်သက်လို့ပေါ့เนาะအခုကိုပြောပြသလောက်နေထားမှာညီသိကျင်တဲ့ဟာမျိုးရှိတယ်။
ဒီမှာကွာဒါဆိုဒါကိုပြထားမြားတွေပေါ့နော်မြားတွေပြထားတယ်ဒီမြားတွေဆိုရင်ဒါတွေခေတမ်းပြောရင်ကိုတို့ခြေတက်မဲ့လမ်းကြောင်းတွေခြေတက်မဲ့ခြေတက်တဲ့လမ်းကြောင်းတွေဒီမှာတွေပါတယ်ဒီမှာတွေပါတယ်ဒီမှာတွေပါတယ်ပေါ့နော်အဲဒီဟာနဲ့ပတ်သက်လို့ဒါတိုက်စစ်ကဏ္ဍကြရင်ဒါဘုံတင်လျောက်ဆက်ပြီးတော့ရှင်းပြပေးမယ်ပေါ့နော်အဲအဲ့ခါကျရင်ကိုတို့စစ်ကြောင်းဘယ်လိုမျိုးဖြန့်ခွဲမလဲအဲဘယ်လိုမျိုးအဲဒါရောင်ရစစ်ကြောင်းတဲ့အဓိကစစ်ကြောင်းအဲ့လိုပုံစံမျိုးတွေကဆာစင်နီပရီယာတွေဒါသူရှင်းပြမယ်ပေါ့နော်ဒီမှာဆိုကိုတို့အသေးစိတ်ထည့်ထားတာလေးရှိတယ်ဒီဥစ္စာလေးဆိုရင်ဒါကိုတို့ဒါမြစ်အကွေကောက်လေးတွေဆိုတာမြစ်ထိုးပြီးတော့ဘယ်လိုကွေတယ်လဲဘယ်လိုစီစဉ်တယ်လဲဒါမျိုးပုံစံတွေကဆာထည့်နိုင်ထည့်နိုင်တော့ပေါ့နော်အဲဒီမှာဆိုလဲဒါရှိတာလေးတွေလောက်ထားအောင်နော်ဒါ grow စိတ်ပေါ့နော်အဲဟိုဘက်ဒီဘက်ကူဖို့ဒီရွာနှစ်ခုဒါကိုတို့တွေဆက်တဲ့အခါမှာအဲဒီကနေပြီးတော့ကူလဲရမယ်ဒီကနေကူလဲရမယ်ဒါတော့တတားပေါ့နော်အဲ့လိုပုံစံမျိုးလေးတွေအားစကိုလို့အသေးစိတ်ထည့်မယ်ဆိုရင်ဒါလုံးဝအပြင်းမှာကိုလို့ရောက်ခုနေကြရောနေတာအဲ့ဥစ္စာကိုအသေးစိတ်ပေါ်တယ်ပေါ့နော်အားကြောင့်မလို့တကယ်တမ်းပြောရင်တော့အဲချို့အရာတွေမှာကိုမကျွမ်းကျင်တဲ့နေရာမှာတိုက်ပွဲဝင်ရတာထက်ကိုကျွမ်းကျင်တဲ့နေရာတစ်ခုမှာတိုက်ပွဲဝင်ရတဲ့အခါပို့ပြီးအောင်မြင်တယ်အဲ့ဒါကြောင့်မလို့ဒီလိုဟာမျိုးကိုကျွမ်းကျင်အောင်တခါတည်းကုတက်ဖွဲ့တွေမျိုးလုံးရှိတဲ့နေရာမှာဒီလိုပုံစံငယ်တွေလုပ်ပြီးတော့ပြတ်တာပေါ့နော်အဲ့ဒါကြီးသိချင်တာပဲရှိတယ်ဟိုတဲမြေပုံလိုသလိုချဲလိုဒီဟိုရင်းဖြစ်လို့ရလား။ဒါကခိုးတို့ကဒီ site ကခိုးကအခုလက်တော့ညီတို့ပြလို့ရအောင်ပေါ့နော်။ပြီးခိုးတို့မှရှိတာလေးနဲ့အဆင်ပြေအောင်ဆိုတော့ပုံစံမျိုးလုပ်ထား။ပြီးတော့ခိုးကတဲမြေပုံဘာနဲ့ကက်သက်လဲဆိုတော့ညီလေးလုံးမဲ့တိုက်ပွဲ area နဲ့ကြည့်။ဆိုတော့ဒါဒီနေရာတွေဒီနေရာတွေကဒါတကယ်ပြဒီနေရာတွေဒီနေရာတွေပေါ့နော်။ဒါတွေအကုန်လုံးပါအောင်ခိုးတို့ကဒီခိုးရဲ့စစ်စီရင်နေပြည်တွင်းမှာပါတဲ့လောက်ရမဲ့လုပ်ငန်းဆောင်တာတွေအကုန်လုံးပါတဲ့ကြေကွက်တစ်ခုကိုကိုကယူပြီးတော့တဲမြေပုံခင်းတာပေါ့နော်ပြီးတော့အဲ့ဥစ္စာအောင်မှာကိုကထပ်ပြီးချဲ့ခြင်းလဲချဲ့လို့ရတယ်အဲ့ပြီးတော့ကျတော့ဒီစစ်စင်နေမြေထက်ကျဲသွားရဆိုလဲကိုကတဲမြေပုံဟာကြီးအကျေးပြန်လုပ်လို့ရတယ်ပေါ့နော်အဓိက site သေးတာကြီးတာပဲဟွာသွားမယ်အဲ့ပို့ပြီးတော့ကိုကဒီထက်ပို့တဲ့ပေါ့နော်ဒါဆိုရင်ဒါကိုက5-4-5ကွက်ပေါ့နော်5ကွက်တဲ့ပို့တဲ့ဟာမျိုးတွေဆိုလဲဒီဘက်မှာဆက်ပြီးတော့ကိုဆက်ဆွဲပြီးတော့ဆက်ပြီးတော့ထည့်လို့ရကိုရဲ့ဒါထားပါတော့ဒီနေရာမှာကိုရဲ့စုရစီရစာမြင့်နေဖြစ်လို့ဒါကိုရဒီနေရာအထိယူထားတာပေါ့နော်တကယ်လို့ဒီဘက်မှာသာစုရစီရစာမြင့်ချင်းမွေးမြင့်နေပါမယ်ဆိုရင်အဲ့ဘက်ထိပါကိုရဆွဲပြီးပြတင်းမိပုံအဲ့ဒီရွယ်စားမကြည့်ဘူးဆိုရင်တော့မှအဲ့အချက်လက်တွေပါမယ်နေရာအထိကိုဒီထဲမှာထည့်ဆွဲအောင်ဒီမြေပုံအသေးချက်မှာပေါ့နော်ထည့်ပြီးဆွဲရမယ်ကိုရဂရိကွက်တွေစိတ်ရင်တော့စိတ်သွားမယ်အဲ့ခုနကလို့ပေါ့နော်အရွယ်စားကြီးပိုကြည့်အောင်လုပ်ပြီးတော့ရှင်းရှင်းလင်းသိအောင်လုပ်ရင်လည်းလုပ်လို့ရမယ်တဲမြေပုံဘလိုမျိုးစခင်ရတယ်လဲတဲမြေပုံဘလိုစခင်ရလဲဆိုတော့ညီလေးအဲကိုတို့ပကြီးဆွဲမယ်ပေါ့နော်ပကြီးဆွဲမယ်ပကြီးကားတစ်ခုပေါ့နော်ပုံတူပကြီးကားတစ်ခုဆွဲမယ်လူတယောက်ရဲ့မျက်နှာပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးဆွဲမယ်ဆိုတဲ့အခါမှာဒါကိုတို့ကမြင်းနေဆွဲရ4,000ဇာကွက်တွေဆွဲရတယ်ပေါ့နော်ဆွဲရတယ်အဲ့ပကြီးကားပုံမှာဆွဲတယ်ပြီးရင်ကိုတို့ဆွဲမယ်ဆောင်ရပုံမှာထပ်ဆွဲတယ်ဆွဲပြီးတော့အဲ့ဒီပကြီးကားပုံမှာဆွဲထားတဲ့မြင်းတိုင်းပဲကိုတို့ဒီဘက်မှာပြန်ဆွဲပြီးတဲ့အခါဘယ်နေရာတော့မျိုးလုံးလေးအဲဘယ်နေရာတော့နှာခေါင်းလေးဘယ်နေရာတော့နှာခမ်းလေးအဲ့လိုပုံစံမျိုးအတိုင်းကိုဒီဘက်မှာပုံလူပြန်ပြီးတော့ကူးချတာဟုတ်လားဆရာထဲကအသေးလေးကိုအပြင်မှာအကြီးအဖြစ်အောင်လုပ်လိုက်တဲ့ပုံစံပဲတထက်ထဲဖြစ်အောင်တထက်တဲ့ပုံစံနဲ့ဖြစ်အောင်အဲဒီခုဒီဂရိတ်ကထဲမှာဒါမြေပုံထဲမှာဆိုရင်ဒီနေရာရွာလေးဆိုရင်တဲမြေပုံထဲမှာလည်းဒီနေရာရွာလေးဖြစ်အောင်အဲ့ထဲမှာညီလေးအသေးစိတ်နိုင်ရင်အသေးစိတ်နိုင်သလိုဒီကို့အဖွဲ့တွေကပို့ပြီးတော့ရှင်းရှင်းလင်းလင်းသိသားစေတယ်ပေါ့နော်အဲကိုတို့အခုဆိုရင်တချို့ဒီလူသွားလမ်းဆိုပြီးလောက်တဲ့ဟာမျိုးရှိတယ်လှဲလမ်းကြောင်းဆိုပြီးတော့ထပ်ပြီးတော့ချဲ့တာမျိုးရှိမြေသားလမ်းမြေနီလမ်းအဲအဲ့လိုမျိုးပြန်ပြီးချဲ့တာမျိုးတွေလည်းရှိတယ်ပေါ့နော်အဓိကလမ်းကြောင်းတွေအများကြီးရှိတယ်ဆိုရင်တော့မှကိုတို့ကအဲ့လမ်းကြောင်းတွေကိုအသုံးဝင်တဲ့လမ်းကြောင်းအသုံးဝင်တဲ့လမ်းကြောင်းခွဲခြားပြီးတော့ဒီတဲမြေပုံထဲမှာဘယ်လိုဟာမျိုးကိုထည့်ရမလဲဆိုတဲ့ဟာမျိုးပြန်ပြီးတော့ရွေးချယ်ပြီးတော့ဆွဲလို့ရတယ်ဒါပေမဲ့တကယ်တမ်းလုပ်မယ်ဆိုရင်ခုနကပကြီးဆွဲတဲ့ဟာနဲ့သွားတူတယ်ပေါ့နော်ထက်ကူးပုံတစ်ခုပဲဆိုတော့ကိုတို့ဒီမြေပုံမှာရှိတဲ့ဒီလောက် grade quad အသေးလေးကိုကိုတို့မြေပြင်မှာအခုလိုမျိုးအကျယ်ကြီးချဲ့လိုက်ပြီးတော့ပုံစံငယ်တစ်ခုပုံစံပြုလုပ်တဲ့အတိုင်းပဲအဲ့တော့ထပ်တူပုတ်တူနေရမှာပေါ့နော်တူနေရမှာဒါထားပါတော့မြေပုံထဲမှာဒီပထမအကွက်မှာဒီနေရာမှာပြန့်ကြီးဖြစ်နေတယ်မြေပုံထဲမှာဒါပေမဲ့ကိုတို့ဒီထဲမှာဂုံကြီးဖြစ်နေတယ်ဒါဆိုမှားတယ်အော်ဒါဆိုမှားတယ်မြေပုံထဲကအတိုင်းပဲဒီမြေပြင်မှာလုပ်တဲ့ပုံစံငယ်ထဲမှာလည်းတကယ်ဒီမြေပြင်မြေပုံနဲ့မြေပြင်နဲ့ဟာကွက်တီတူနေရမှာပေါ့နော်အဲ့ခုနကပြောလို့မျက်လုံးနေရာမှာမျက်လုံးဖြစ်ရမယ်နှာခေါင်းနေရာမှာနှာခေါင်းဖြစ်ရမယ်နှာခမ်းနေရာမှာနှာခမ်းဖြစ်ရမယ်ပေါ့နော်အဲ့ကြောင့်မလို့လေကိုတို့ကဒီလိုမျိုးဒါအကွက်လေးချပြီးတော့ကိုတို့ဆွဲကြတယ်လောက်ကြတယ်ပေါ့နော်အဲ့တော့ဒါကတော့ညီလေးဒါတကယ်တမ်းပြောရင်တော့ကိုတို့တဲမြေပုံတစ်ခုခင်းချင်းပြီးတော့အဲကိုတို့တပ်ဖွဲ့ဝင်တွေကိုဒီလိုမျိုးရှင်းလင်းပြပြီးရဲ့အခါတိုက်ပွဲဝင်တဲ့အခါဘယ်လိုမျိုးဒါအသုံးဝင်တယ်အသုံးကျတယ်ပေါ့နော်ခုနပြောလို့ပေါ့ဒါညှိစိတ်ထက်မှာဒါကြီးမရှင်းပြခင်မှာလည်းညှိတွင်းတွေးလိုက်မှာကွာဒီလောက်တိုးတက်နေတဲ့ခေကြီးမှာဒီလောက် GPS တွေရှိနေတယ်ဒီလောက် satellite တွေရှိနေရဲဆိုတဲ့ခေကြီးမှာဒီလိုမျိုးပေါ့နော်ပင်ပင်မှန်မှန်ဒီလိုမျိုးပုံစံတစ်ခုလုပ်ပြီးတော့ရှင်းပြပြီးတော့လုပ်နေရတာဒါဟုတ်သေးရဲ့လားဆိုပြီးတော့တွေးလိုက်မှာပေါ့နော်ဒါပေမဲ့အခုလိုမျိုးကိုပြောပြပြီဆိုတဲ့အခါမှာညှိမျက်လုံးနဲ့ရှင်းတော့ရှင်းပါတရားပေါ့ရှင်းပါပေါ့နော်အဲကိုတို့ဒီမြေပုံမှာကြည့်တဲ့ဟာနဲ့ဒီဟာနဲ့အတကယ်တမ်းပြောရရင်ဒီပုံမှာရှင်းပြတာနဲ့ဒီထဲမှာရှင်းပြတာနဲ့ဘလို့ကွာခြားသွားလဲဆိုတော့ကိုဒါသဘောပေါက်သွားလိမ့်မယ်တဲ့ပေါ့နော်အဲဆိုတော့ဒါကတော့ဒီဘိုင်းမှာတော့ကိုကတဲမြေပုံဘာကြောင့်
လုံးကြတယ်ပေါ့နော်အခုချိန်ဒီတဲမြေဝံဘာလို့တုံးဝင်နေသေးရလဲဆိုတဲ့အပိုင်းကိုပြောပြခြင်းဖြစ်တယ်ပေါ့နော်အဲ့ဒါညင်းအတွက်အရန်တုံးဝင်နေတာဖြစ်တယ်ပေါ့နော်